အငိုးရောင်ကော်ဖီဆိုင်လက်ပတ်နာရီလေးဆက်ရက်သွားတဲ့နေ့ပေါ်ချီရသူပြောမှုတဲ့တန်လျာအဆက်ဆက်ဟာ၃နှစ်နဲ့တင်တက်တန်းကုန်ခဲ့တယ်အိမ်ရှိကပြောခင်လေးတဲ့အငိုးရောင်ပန်းနေဖွင့်တယ်တတိယစိတ်ဟာနေနေညာမရွေးဘူးဘာမှမတက်နိုင်တဲ့ဘဝတဲ့ပေးပြန်လာခြင်းမလဲဆူတောင်းနေဟာလဲတက်နိုင်ခြင်းရဲ့လို့မမြင်မှန်းမတိခဲရယူအမှန်မှာဟိုးအဝေးကြီးစီကိုခြေလမ်းမောင်းများစွာလှမ်းပြီးထွက်ခွာသွားခဲ့သူကမြင်ဖြစ်ပေမဲ့မောပန်ကြံနေခဲ့ရသူကငါဖြစ်ခဲ့ရတယ်ဟုတ်ပါတယ်ကျွန်တော်ကမွေးရပါနှလုံးအားနေပါတယ်ဒီအပိုင်းအဆင်ပြေရဲ့လားသူနဲ့ရောအဆင်ပြေရဲ့လားတန်ရောင်းစင်ကြောင့်သာမေးရတာပါမင်းကပျော်ပျော်နေတတ်တဲ့သူပဲငါတို့ရဲ့ဝေးကွာရခြင်းတန်မှုရှိမှာပါချစ်ချင်းမြတ်တာနဲ့တဘဝစာလွဲခဲ့ပြီးချစ်ဦးနဲ့ကထာဝရလွဲခဲ့ရသူဘယ်ဘဝရောက်ရောက်နှုံအအကောင်လေးတွေနဲ့တွေ့တိုင်းစိတ်ချလက်ချသာထားခဲ့ပါသူတို့ဟာဝှက်ချွေးမကြည့်ခြင်းသူတွေပြောပြခြင်းတဲ့အကြောင်းတွေရှိတယ်သူလည်းမသိစေခြင်းငါရင်လည်းပော့သွားဖို့အတွက်လောက်နဲ့မင်းဝမ်းနေရတယ်ဆိုရင်ဘယ်တရားပါမလဲထားလိုက်ပါတော့ဟာသားတွေဖတ်မိတဲ့အခါခဏတာရှည်မောလိုက်မိပေမဲ့ပြီးသွားတော့လဲထုံးစံတိုင်းပါပဲအနာတရားကြီးချာနေရှည်ပြုံးနေနိုင်သေးတာဟုတ်ပဲခုံယူလို့ကိုမစုံကြွေကြကနေတည့်ရွက်ကလေးတွေမြင်ကျွန်တော်သတိရပါပြီးတော့သူတို့နောက်ဆုံးကြွေကြသွားတဲ့အချိန်ထိစောင့်ကြည့်ပါကိုချင်းစာစိတ်ဟာလောကမှာအရေးကြီးပါတယ်ကြ བྱ ာရေးနေတာမဟုတ်ဘူးစာစီပြနေတာမဟုတ်ဘူးမျက်ရည်ဟာလူနဲ့တဲ့ကြောင်းနောင်လာနောက်သားတွေနားလည်နိုင်စေဖို့ဘဝနဲ့ရှင်ပြီးအသိပညာပေးနေတာမုဒါဝါဒဝိရာမဏိသိက္ခာပဒံတမာရိယာမိမြတ်စွာဘုရားစီမှာအာမဘန်းတွေခံခဲ့ပြီအခုကစလို့ရှေ့လျှောက်မချစ်တော့ဘူးလို့ပဲဖြေမယ်မင်းနဲ့တောင်ဝေးခဲ့ပြီးမှတော့ငရဲဆိုရလဲပန်းနဲ့ပေါက်တော့ပဲရှိမှာပေါ့ချစ်တော်ရင်အသေးအဖွဲဆုံးရှုံးမှုလေးတွေအတွက်မျက်ရည်တွေကိုဖော်ဖော်တည်တည်မတုံးပါနဲ့တကယ်တမ်းဆုံးရှုံးမှုအစ်စ်နဲ့ကြုံရတဲ့အခါသူတို့ကပဲစေးတစ်ခွက်ဖြစ်ရှိနေပေမှာတစုံတစ်ခုမောမောပန်းပန်းလိုက်ရှာနေတာမြင်တော့လူတွေကမင်းပစ္စည်းလေးပျောက်သွားလို့လားတဲ့လူမြင်မကောင်းသူမြင်မကောင်းအောင်ချုံးပွဲချငိုခဲ့မိတယ်သူများပစ္စည်းလေးကိုကျွန်တော်ကလေအကြောင်းတွေလည်းထက်လာပါပြီအကြောင်းတွေလည်းထက်လာပါပြီကံကုံရင်လည်းကုံလိုက်ပါတော့ပြန်ဆုံရင်လည်းဆုံလိုက်ပါတော့အခုလိုရာသီမျိုးရောက်ရင်အမွေးပွားအနှွေးတဲ့လေးနဲ့ချစ်စရာကောင်းနေတော့မယ်ပွဲတော်ရက်တွေရောက်ပြီဆိုရင်လိုချင်တာတွေကိုပူဇော်ပြီးစုပုတ်နေတော့မယ်ချစ်တော်မျက်စိနဲ့ကြည့်တော့ချင်နူးစရာသူတော်ညာလွမ်းတဲ့စိတ်နဲ့ချင့်ကပ်ကြည့်ပြန်တော့ပုံရိပ်မှန်သမျှကနာကျင်စရာအညီဒီတစ်ခေါက်တော့ကော်ဖီတစ်ခွက်ပဲချကွာမင်းအမအခုစိတ်ဆိုးနေပုံရတယ်တသက်လုံးဘယ်တော့မှပြန်မလာတော့ဘူးတဲ့အလင်းတဲ့